တကဘာလုံးကိုတည်ခြင်းအထိတတိပေးနိုင်ခဲ့တဲ့ခေါင်တလာထန်းအကရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။ ကာနာကခေါင်တလာကိုအကနဲ့ထမ်းမိချတဲ့အတ္တဝဝန်ဆောင်မှုလုပ်ငန်းက 2019 ခုနှစ် BBC မှတ်တမ်းဗီဒီယိုကဏ္ဍမှာပါဝင်လာပြီးကြတဲ့ကလူသိများလာခဲ့တာပါ။ CY လုပ်ငန်းဒီဇိုင်းအသစ်ကိုတီထွင်နိုင်သူအဖွဲ့ကအာဖရိကဂါနာနိုင်ငံကဖြစ်ပါတယ်။သူတို့အဖွဲ့နာမည်ကတော့ The Nana Defrija Pomberry Dancers ဖြစ်ပါတယ်။သူတို့အခုလိုအတူပါချဝန်ဆောင်မှုပေးခြင်းကရိုးရာဒလေးအစဉ်အလာတစ်ခုတော့မဟုတ်ပါဘူး။ အတူပါဖြစ်လို့စိတ်ဆင်းရဲနေကြရတဲ့ကျန်ရွတ်သူမိသားစုကိုပျော်ပျော်ရှင်ရှင်ကြံခဲ့စီရန်ကပြဖြောပြခြင်းသာဖြစ်ပါတယ်။အတူပါငားရန်သူတို့ရဲ့စိတ်ကြိုက်တခြင်းစိတ်ကြိုက်အကများနဲ့စိတ်ကြိုက်ဝတ်စုံဒီဇိုင်းများကိုလည်းရွေးချယ်ခွင့်ပေးထားတယ်လို့ဆိုပါတယ်။ သူတို့ရဲ့အကအင်တာနက်ပေါ်မှာအထူးရေပန်းစားခဲ့ပြီးယခု COVID-19 ကာလမှာတော့သူတို့ကိုကျန်းမာရေးအသိပေးတဲ့နေရာမှာအလွန်ပင်အကျိုးရှိခဲ့ပြီးရဲရာရှိများကလည်း၎င်းတို့အကနဲ့ကိုရိုနာဗိုင်းရပ်ကြောင့်လော့ဒေါင်းပြုလုပ်ထားတဲ့နေရာတွေမှာဖျော်ဖြေခဲ့သေးတယ်လို့သိရပါတယ်။ TV ကင်းရေးဆဲသူများကပါ၎င်းအကကိုအသုံးပြုလာခဲ့ပြီး၎င်းတို့ရဲ့တီထွင်မှုကလူတွေကြားမှာအလွန်ပင်ရေပန်းစားနေခဲ့ပါတယ်။ Guardian News သတင်းဌာနကသတင်းကိုမင်းတီဝါကစီလျော်ဘာသာပြန်ဆိုပြီးကျွန်မရွှေဝင်းကတင်ဆက်ပေးကြတာပါ။